သေညာအိမ်တိုင်းဟောက်တက်နေပြီလားအမျိုးသားများဟောက်တက်ခြင်းဟာကြောက်ကန့်နဲ့အာယုံရောကိုထိခိုက်စေနိုင်ပါတယ်အမျိုးသမီးများဟောက်တက်ခြင်းဟာအိုမင်းရင့်ရောခြင်းကိုအမြန်ဆန်းစေပါတယ်ကျွန်တော်တို့လိုသက်ကြီးရွယ်အိုများဟောက်တက်ခြင်းကတော့အသက်အန္တရာယ်ကိုထိခိုက်စေနိုင်ပါတယ်အကလေးလေးများဟောက်တက်ခြင်းကတော့ကြီးထွားမှုနှုန်းကိုတောင့်သေးစေပါတယ်ဗျာဟောဒီကရိယာလေးဟာသာမန်အသက်ရှူနှုန်းထားတဲ့ခြေစပိုးပြီးတော့အသက်ရှူနိုင်တဲ့အတွက်အဲ့ပြောတဲ့အခါမှာမခံမရနိုင်အောင်ဟောက်ချင်းလေးဖြတ်ချင်းနှလုံးကုန်ရက်သွားချင်းကိုယ်တပိုင်းတည်ချင်းနှလုံးကိုအောက်ဆီဂျင်မရောက်တဲ့အတွက်အုံနောက်နဲ့ပတ်သက်တဲ့ဖြစ်ပေါ်လာတဲ့โรคอาญาวุเลยเว้ยกากั่วปี้ได้มาดิถ้านี้โต้มั้ยสุยเออจนตะคู่ပြောกินน่ะก็บูลี้ก็ดูพ่นมั้ยพ่นไปแล้วตาตายาก็ไข่หมดหลุดเลยบ่ล่ะดูพ่นไปแล้วทีเสียอ่ะสิชูท้อกฤษดาดิถ้านี้ห่าตัวทีหาโอตาตามาเคยเอานครนาดีเลยไม่อยู่นี่ตาเพลเลยรู้สิยังကတူမှာပါတဲ့ဒီတန်လိုက်တဲ့ခရီးကြီးကပြက်ပြဲသွားတဲ့အတွက်ဒါကသူကအစွမ်းမထက်တော့အဲ့ဒါဒါလေးကိုတော့ခူးဆိုင်ပြီးတော့သုံးပြုစီစဉ်ပါလေဒါသူရပါညာအိယဝင်ဟောက်တာဟာလူတွေမသိကြသေးတဲ့အမတန်ဆိုးရတဲ့ယောဂတစ်ခုပါဘာမှဖြစ်မလာဘူးလို့ထင်ထားတဲ့အရာတွေကအကန့်မသိရင်ခုနပြောတဲ့ယောဂတွေအကုန်လုံးဖြစ်လာနိုင်ပါလေအတန်အနေတော့ထိခိုက်သွားနိုင်မှာငွေကုန်ကြေးရမများပဲနဲ့ဒီကရိယာလေးကိုတက်ပြီးအိတ်လိုက်မယ်ဆိုရင်သိသိသာသာဟောက်ချင်းကိုရော့ကြစေပြီးตาရလှပတဲ့ညာများကိုဖြတ်တန်းကြရအောင်ဗျာဖုန်းနံပါတ်ကတော့39 88 66 81 56မှာဆက်သွယ်မေးမြန်းဝယ်ယူနိုင်ပါတယ်ခင်ဗျာအခုအချိန်မှဆိုရင်ချော့ဈေးနဲ့เนาะအများကြီးရောင်းချပေးထားတဲ့အတွက်မြန်မြန်လေးသာဝယ်ယူလိုက်ပါလို့တိုက်တွန်းပါရစေခင်ဗျာ